မြန်မာနိုင်ငံအတွင်းရင်ဆိုင်နေရတဲ့နိုင်ငံရေးအချက်အလက်တွေပေါ်ကုလသမဂ္ဂလူမျိုးရေးကောင်စီစည်းဝေးကနေမဲခွဲဆုံးဖြတ်ခဲ့တဲ့ဆုံးဖြတ်ချက်မူကြမ်းဟာအရွေးတစ်ခုဖြစ်ပေမဲ့စောင့်ကြည့်ရအောင်မယ်လို့ဝါရီနိုင်ငံရေးသမားနဲ့လေလာသုံးသပ်သူတွေကပြောဆိုလိုက်ပါတယ်။ဗြိတိန်နိုင်ငံကဦးဆောင်တင်သွင်းတဲ့မြန်မာရေးဆုံးဖြတ်ချက်မူကြမ်းကိုကုလသမဂ္ဂလူမျိုးရေးကောင်စီအမြဲတမ်းအဖွဲ့ဝင်၅နိုင်ငံနဲ့အလဲကျအဖွဲ့ဝင်၁၀နိုင်ငံတို့ကထောက်ခံမဲ၁၂မဲနဲ့တရုတ်ရုရှားနဲ့အိန္ဒိယနိုင်ငံတို့ကကြားနေမဲအဖြစ်ကန့်ကွက်တဲ့နိုင်ငံမရှိဘဲဒီဇင်ဘာ၂၁ရက်နေ့မှာအတည်ပြုနိုင်ခဲ့တာပါ။ဒီဆုံးဖြတ်ချက်ဟာမြန်မာနိုင်ငံလွတ်လပ်ရေးရပြီးနှစ်ပေါင်း80ကျော်ကာလအတွင်းကုလသမဂ္ဂလူမျိုးရေးကောင်စီရဲ့မြန်မာနိုင်ငံဆိုင်ရာပထမဆုံးအကြိမ်တမိုင်းဝင်ဆုံးဖြတ်ချက်ဖြစ်တယ်လို့နိုင်ငံရေးသမားတွေနဲ့လေ့လာသူတွေကအမှတ်ချက်ပြုကြပါတယ်။ဆုံးဖြတ်ချက်ထဲမှာအကြမ်းဖက်မှုတွေကိုချက်ချင်းရပ်တန့်ဖို့ဒေါ်အောင်ဆန်းစုကြည်အပါအဝင်မတရားဖန်ဆီးထိန်းသိမ်းထားတဲ့နိုင်ငံရေးအကျဉ်းသားအလုံးကိုချွင်းချက်မရှိပြန်လွှတ်ပေးဖို့စစ်ကောင်စီကိုတိုက်တွန်းထားပါတယ်။အာဆီယံကနေချမှတ်ထားတဲ့ပုံသဘောတူညီချက်၅ချက်ကိုအကောင့်ထည့်ဖော်ဖို့နဲ့ပြည်ပခါမှာပါဝင်နေတဲ့အဖွဲ့အစည်းတွေအားလုံးကုလသမဂ္ဂအထူးကိုယ်စားလှယ်အာဆီယံအထူးတန်တမာရင်းနဲ့လက်တွဲပြီးတွဲဆောင်ဆွေးနွေးညှိနှိုင်းမှုတွေစတင်ဖို့ကိုလည်းတိုက်တွန်းထားပါတယ်။ဒါ့အပြင်လူသားချင်းစာနာထောက်ထားမှုအကူအညီတွေကိုအကန့်အသတ်မရှိခွင့်ပြုဖို့လူနည်းစုအတိုင်းဝိုင်းတွေကိုကာကွယ်စောင့်ရှောက်ဖို့နဲ့မြန်မာပြည်သူတွေရဲ့စာနာနဲ့ဒီမိုကရေစီလိုလားတောင်းတမှုကိုလေးစားဖို့စတဲ့အချက်တွေပါဝင်ပါတယ်။ဝါရင်နိုင်ငံရေးသမားဦးဖေတန်းကတော့လုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်ဟာစစ်ကောင်စီအနေနဲ့မလိုက်နိုင်ရင်ဘလို့မျိုးတိရောက်တဲ့အရေးယူမှုတွေဆောင်ရွက်မယ်ဆိုတာမပါရှိတဲ့အတွက်လက်တလုံးမှာဖိအားရှိဦးမှာမဟုတ်ဘူးလို့သုံးသပ်ပါတယ်။ဒီဆုံးဖြတ်ချက်ကိုမလိုက်နိုင်ရင်ဘလို့အရေးယူဆောင်ရွက်မလဲဆိုတဲ့အကိစ္စကတော့လောလောဆယ်ဖိအားတရားအနေနဲ့အတွန်းအားတရားအနေနဲ့တော့ရှိအောင်မှာမဟုတ်ဘူး။ဒါပေမဲ့အဲ့လိုမလိုက်နာတဲ့အတွက်ဒါကလုံခြုံရေးကောင်စီရဲ့နောက်ထပ်ပြင်းထန်တဲ့ဆုံးဖြတ်ချက်တွေတော့ဖြစ်လာနိုင်တယ်ပေါ့။အဲတော့ဘယ်လိုပဲဖြစ်ဖြစ်တချို့အကြောင်းအရာတွေကမပါတိတိုင်အောင်ခုအကြောင်းအရာလည်းပဲတကယ်ကိုဟိုထိရောက်တဲ့ကိစ္စတွေပါနေတယ်ပေါ့နော်။ဒီအရှေ့ဒီအာဆီယံရဲ့အဲဒါချမှတ်ထားတဲ့မူ၅ချက်ကိုဟိုအကောင့်ထဲပေါ်ဖို့ဟိုဒါလုံခြုံရေးကောင်စီကအတွန်းအားပေးတာလည်းဖြစ်တယ်ပေါ့။ဒါကြောင့်ဒီအချက်တွေကဒါလုံနိုင်မယ်ဆိုရင်တော့ဒါရှိတမ်းရွေးမှာပေါ့မြန်မာရွေးရတော့ဒီအချက်တွေကထွက်ပေါက်တစ်ခုရနိုင်တာပေါ့စစ်ကောင်စီအနေနဲ့လော်လော်ဆယ်မှာတိုက်တွန်းချက်တွေကိုလိုက်နာမှာမဟုတ်တဲ့အတွက်ကုလသမဂ္ဂလုံခြုံရေးကောင်စီအနေနဲ့ဘယ်လိုမျိုးအခြေအနေထိဆုံးဖြတ်ချက်တွေဆက်လက်လှောက်ဆောင်လာအောင်မယ်ဆိုတာစောင့်ကြည့်ရမယ်သဘောဖြစ်တယ်လို့ဦးဖေတန်းကထပ်ပြောပါတယ်ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်ထဲမှာစစ်ရာဇဝဲမှုတွေကိုအကြမ်းဖက်နှိမ်နင်းရေးခေါင်းစဉ်အောက်ကနေကျူးလွန်နေတဲ့စစ်ကောင်စီကိုလက်နက်တင်ဖို့ရောင်းချတာတွေရပ်တန့်ဖို့နဲ့ဝင်ငွေရလမ်းကြောင်းတွေကိုပိတ်ဆို့ဟန်ထားဖို့ဆိုတဲ့အချက်တွေမပါဝင်လာခဲ့ပါဘူး။ဒါပေမဲ့ဆုံးဖြတ်ချက်ကိုဗီဒိုအာနာနဲ့စန့်ကျင်မှုမပြုခဲ့တဲ့တရုတ်နယ်ရုရှားတို့ဟာစစ်ကောင်စီနဲ့ဆက်ဆံရေးလျော့သွားရင်လုံခြုံရေးကောင်စီအနေနဲ့နောက်ဆက်တွဲအရေးယူမှုတွေဖြစ်လာနိုင်မလားဆိုတာဆောင်ကြည့်ဖို့လိုလိမ့်မယ်လို့နိုင်ငံရေးလေလာသုံးသပ်သူဒေါက်တာဆိုင်းကြည်စင်ဆိုးကထောက်ပြပါတယ်။တရုတ်ရုရှားကဟိုဗီဒီယိုအာနာနဲ့ဆက်ကျင်မှုမပြုဘူးဆိုတဲ့သဘောကဒီစစ်တပ်နဲ့သူတို့နဲ့ကြားထဲမှာဆက်ဆံမှုတစ်ခုခုဟိုတစ်ခုခုရှိနေပြီပေါ့နော်။အဲစင်ကျင်စရာသူတို့အနေနဲ့စဉ်းစားနေတဲ့အရာဒီစစ်တပ်ကိုဆက်ထောက်ခံဖို့တင်မတင်ဆိုတဲ့ဟာကိုစင်ကျင်စရာအကြောင်းအရာရှိနေပြီဆိုတဲ့အထက်ပဲမျိုးတက်ရောက်တယ်ဒါမျိုးကဖြစ်ခဲလေးရှိတယ်အဲ့လိုမျိုးရှိနေတဲ့အတွက်ကြောင့်မျိုးရေရှည်မှာဒီစစ်တပ်နဲ့တကယ်လို့ရုရှားပဲဖြစ်ဖြစ်တရုတ်ပဲဖြစ်ဖြစ်သူတို့ဆက်ဆံရေးပို့ပြီးတော့ကျဲသွားမယ်ဒါမှမဟုတ်တော့သူတို့ထောက်ခံမှုညော့သွားမယ်ဆိုရင်အဲ့လုံခြုံရေးကောင်စီကချထားတဲ့ဆုံးဖြတ်ချက်နဲ့နောက်ဆက်တွဲအရေးယူမှုတွေဖြစ်လာနိုင်မလားဆိုတဲ့ဟာတော့ကျွန်တော်တို့စောင့်ကြည့်ဖို့လိုနေတယ်အမျိုးသားညီညွတ်ရေးဆိုရအန်ယူဂျီလူ့အခွင့်အရေးဝန်ကြီးဦးအောင်မျိုးမင်းကတော့လုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်ကနေနိုင်ငံတကာကဆက်လက်ကြိုးပမ်းဆောင်ရွက်ရမယ်လုပ်ငန်းတွေအတွက်ခွန်အားတက်ရောက်မှုကြီးကြီးမားမားဖြစ်စေတယ်လို့သူ့ရဲ့ Facebook လူမှုကွန်ရက်အကောင့်ကနေရေးသားထားပါတယ်။ဒါ့အပြင်အာဆီယံရဲ့လှုပ်ဆောင်နိုင်မှုကိုပုံမိုအားကောင်းစေနိုင်တယ်လို့မြမရေးဟာကဘာမှမအေးသေးဘူးဆိုပြီးမြမပြည်သူတွေကိုအားပေးလိုက်တဲ့လှုပ်ဆောင်ချက်တစ်ခုဖြစ်တယ်လို့မှတ်ချက်ပြုထားပါတယ်။မြန်မာနိုင်ငံဆိုင်ရာအမေရိကန်သံယုံအမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဂျေဘလင်ကန်ကလည်းကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်ကိုအမေရိကန်ပြည်ထောင်စုကကြိုဆိုတယ်လို့ဒီကနေ့မှထုတ်ပြန်ပါတယ်။
ီဆုံးဖြတ်ချက်ဟာအကြက်တဲကိုဖြည့်ရှင်းဖို့နဲ့ဆရာနာရှင်တွေအယတ္တပြည်သူတွေကိုဖိနှိပ်ချုပ်ချယ်မှုနဲ့ကျန်းဖတ်မှုတွေတိုးမြင့်ဆောင်ရွက်တာကိုဆုံးသတ်ဖို့လုံခြုံရေးကောင်စီရဲ့အရေးပါတဲ့ခြေလှမ်းတစ်ခုဖြစ်တယ်လို့ဆိုထားပါတယ်။